မင်္ဂလာပါခင်ဗျာပရာလောကဝိတုဇာလံတွေကိုတင်ဆက်ပေးနေတဲ့မြန်မာဝိညာဉ်တော်ကတရရစီဇာလံများစီစဉ်စတင်မိုးချိန်ကြာရောက်လိုလာပြန်ပါပြီဒီညတင်ဆက်ပေးမယ့်ဇာလံလေးကတော့ဆရာမောင်ညိုမိုင်းရဲ့ငှက်ကြီးတော်ဘာကျန်းဆိုတဲ့ဇာလံလေးကိုတင်ဆက်ပေးသွားရမှာပဲဖြစ်ပါတယ်လွတ်လပ်ရေးခေဦးတော်ကဖြစ်တယ်ကျွန်တော်တို့ရဲ့ဟန်တာပရိရှိချမ်းကလက်နက်ကင်တောင်းတဲ့သူတွေနဲ့ဓမြပြန်ပေးတွေစုပ်ပူတောင်းရနေတဲ့တားလည်းဖြစ်တယ်။အရှိကိုခီးဆိုင်ရင်ဘကုန်းနဲ့ရင်ရင်အပ်တယ်။တောင်ကိုသွားရင်တော့မုတ်တမပင်လေခွေရှိရာပင်လေရေပြင်။အနောက်တောင်ကိုလာတော့တိလဝါမိပြနဲ့တုံတွေတော်ကြီးတန်းတုံတွေတော်ကြီးတန်းကတော့လက်လိုက်ကင်တောင်းရသူတွေခိုးအောင်မိမကြကနာဆစ်စင်တိုက်ပွဲကြီးတွေဖြစ်ရဒေသဖြစ်တယ်။တုံတွေတော်ကြီးတန်းကလုံရင်ပင်လေကိုရေချောင်းနဲ့ကူပြီးတော့တန်လွင်ထီကိုဆန်တက်လို့ရတယ်။အချင်းတွေကလည်းစိုးဝါတဲ့ဒေတာတွေဖြစ်တယ်။အဲ့ဒီချိန်တုန်းကကျွန်တော်တို့ပင်လယ်ရံဝန်းနဲ့ကုန်းတွင်းဒေတာတွေမှာအလွန်ဆိုးသွားပြီးတော့နာမည်ကြီးလာတဲ့လူတက်တများရှိတယ်။တဦးကတော့ရှင်ဘရင်သိမ့်မောင်။နောက်တစ်ယောက်ကငမဲ။နောက်တစ်ယောက်ကငှက်ကြီးတော်ဘာကျန်။ရှင်ဘရင်သိမ့်မောင်ကမိမချောချောတွေ့ရင်အိုးအိုးပြပြလက်ရသိမ့်တော်ကောက်ပြီးတော့သူ့ကိုယ်သူရှင်ဘရင်ဖွဲခံတယ်။အဲ့ဒီရှင်ပြန်သိမ်းမောင်ကနောက်တစ်ခါသူ့ရောက်ဖားတွေလှုပ်ချင်ပြီးတော့ပင်လယ်မှာလေပင်ကဲဆွဲပြီးတော့ရေနှင်းအသက်ခံရတယ်။ဓာပီတနက်ပြီးတယ်လို့နာမည်ကြီးပြီးတနေလုံးလဲဖိမ့်ဖိမ့်တောင်းကြောက်ကြတယ်။နာမည်ကတော့သိမ်းမောင်လိုပဲဖြစ်တယ်။ဓမြတိုက်တယ်။ပြန်မေးဆွဲတယ်။အနှုတ်ကျန်းစီတယ်။မိမလေးချောရင်လက်နှက်ပြချင်းချောက်ပြီးတော့လက်ရသိမ်းတယ်။သိမ်းမောင်နဲ့အပြိုင်ဖြစ်ပြီးတော့သူ့တို့ချင်းလဲအမဲဆက်မှန်ခုတ်ပြီးတော့လက်ရင်လက်တို့တွဲကြတယ်။နောက်ပိုင်းတော့ငမဲကသူ့ဆွေမျိုးတိုင်းရင်နှမဝမ်းခွဲကိုလက်ရအားမတင်ရကနေစီးပေါက်ပြီးသူ့တပည့်တွေတက်လို့ကိုချင်းကိုတို့ပြီးတော့ကိုမသာကိုချခဲ့ရတယ်။ပြီးတော့ငှက်ကြီးတော်ဘာကျန်းခါးကြမှာ၆လုံးမျိုးတနက်ကိုအိတ်နဲ့ပတ်ထားတယ်။ကြောကုန်းပေါ်မှာတော့ဓာအိမ်နဲ့ငှက်ကြီးတော်တရှိကိုလွှဲထားတယ်။အမြဲတမ်းဖဲပေါင်းမရှိနဲ့လူကခန့်ခန့်လူပုံကျော်စိုးကျင်တော့ပါးပေါ်မှာဓာခုတ်ရတယ်နှက်ခမ်းမွေးဆဆနဲ့နှက်ခမ်းပေါ်မှာမှတ်နဲ့တလုံးပါနေသေးလို့ဓာခုတ်ရမှာပါပဲနဲ့ဓမြလူစိုးကမဟုတ်ရင်တော့ပြားစံမင်းသားနဲ့အလွန်တူတယ်လူစိုးဓမြတည့်ရနဲ့ပဲမှဲ့ပါတယ်နှက်ခမ်းရဲ့ဩသာကြောင့်လကောက်ရုပ်ရည်ကြောင့်ကောအမျိုးသမီးတချို့ကသူ့ကိုသဘောကျရတယ်ကြားလို့လဲငှက်ကြီးတော်ပါချန်နဲ့နှက်ကိုတစ်စိတ်ညားကြတယ်သူကလည်းမောင်မိတံမနေလာဘူးတခုတော့ရှိတယ်ငှက်ကြီးတော်ပါချန်ကမိမမြင်နိုင်မဆွဲဘူးမိမကသူ့ပေါ်ကြားတယ်လို့မြင်မှတနည်းတော့မိမကသူ့ကိုကြိုက်မှအဲ့ဒါမှချော်လဲချော်ဖြောင်းလဲဖြောင်းတောင်းလဲတောင်းဥစ္စာပေါ်ရုပ်ချော်မှငှက်ကြီးတော်ပါချန်ကစုံမက်မျက်နှိုးတော်မူပြီးတော့မရဖြစ်ပေါင်းတင်တယ်ရက်ဆက်ရမှာတော့လေကန်းကုန်တယ်သူ့မယားတွေနဲ့ကတအူးတယောက်ကတခြားသူတအူးနဲ့ပျော်ပျေလုံနေတယ်ဒါမှမဟုတ်ဖောက်ပြန်တယ်လို့ကြားသေးရဲ့အဲ့ဒီမယားကိုငှက်ကြီးတောင်ဓာနဲ့ခုတ်တက်ပစ်တယ်။ပြီးရင်လေသူ့နောက်လိုက်တွေတစ္ဆာဖောက်ရင်ထွက်ပြေးပြီးဟိုတိုင်ဒီတိုင်တွန်းလောက်ခဲ့ရင်အဲ့ဒီတစ္ဆာဘောက်ကိုငှက်ကြီးတောင်ဘာကျန်ကကိုယ်တိုင်လက်ရဖမ်းခဲ့ပြီးတော့ကျန်တဲ့တပည့်တွေရှိမှပဲငှက်ကြီးတောင်ဓာနဲ့ရရဆက်ဆက်မြင်မကောင်းရှင်းပြလိုက်တယ်။ဒီလိုရက်ဆက်ကြမ်းကြုတ်လုံးလို့ငှက်ကြီးတောင်ဘာကျန်တို့အမိတွင်တယ်။ငှက်ကြီးတောင်ဘာကျန်ရဲ့ညာလက်မောင်းရင်မှာကျိုးအနီတစ်ချောင်းကိုစီးထားတယ်။တချို့ကတော့တင်ကြိုင်းလက်ဖွဲ့လို့ဆိုကြတယ်တချို့ကနတ်ဆင်ကိုကူကရှုံပန်းတဲ့အနီစားကိုချစ်ပြီးတော့ဆရာတယောက်ကစီရင်ပေးထားတဲ့အစီရင်လို့လည်းဆိုကြတယ်ဒါပေမဲ့လည်းဘသူမှထိတဲ့ဝင်ဝင်မှန်မှန်ကန်ကန်မသိကြဘူးတချို့ကဘာကျန်းကဓာပီတယ်လို့ဆိုတယ်ပြီးတော့လည်းဒုတ်ပီးတယ်လို့လည်းဆိုကြသေးတယ်တနက်ပင်မင်းမကူလို့ချက်ကားပြောကြတယ်ဒါပေမဲ့လည်းဒီချိန်မှာဘာကျန်းအရက်မို့ပြီးတော့ဆောင်ကောင်းမှုချုပ်ပြီးအိပ်ပျော်နေတော့ဘာချမ်းရတဲ့ပြီအောင်မန်းစင်ကဘာချမ်းရဲ့ငှက်ကြီးတောင်တာနဲ့ဘာချမ်းရဲ့လက်ပင်ကိုအသေးချေခုတ်ခင်မှုတယ်အဲ့ဒီလိုလိုရချင်းကြောင်းရင်ကငှက်ကြီးတောင်ဘာချမ်းရဲ့တပည့်အရင်ဖြစ်သူအောင်မန်းစင်ရဲ့ချစ်လောက်သာတဲ့တူဦးဒီသောညီမလေးကိုအာရမတော်ကောက်တဲ့မြန်လိုက်သူဖြစ်တယ်ညီမလေးကချစ်သူကြီးသားရှိခဲ့တယ်သူမရဲ့ကြီးသားမိကမောင်တန်ပင်လယ်မှာတန်ငါဆက်လေးလိုက်တယ်တရင်ကျုပ်ပြီးရင်သူတို့နှစ်ဦးလက်ထပ်ကြမယ်ညီမလေးကချစ်စရာချောချောလေး
ကနဦးကတော့ဘာကျန်းကသူ့ကိုဖွင့်ပြောခဲ့ကုန်လေ။အောင်မစိမင်းညီမကငါလက်ထက်ချင်တယ်။မဖြစ်ပါဘူးဆရာ။ငါဘဝမှာမဖြစ်ဘူးဆိုတာမရှိတာမင်းသိပဲလေ။ညီမလေးမှာချစ်တူရည်စားရှိနေပါတယ်ဆရာ။ဘယ်လိုခေါ်တော့မောင်နှံနဲ့သူတို့ဘွာကျုပ်ပြီးရင်အဲ့ဒီမောင်နှံကဘာလို့လုပ်တုံးကွာ။ပင်လယ်မှာတန်ငါဆက်လိုက်ပါတယ်ဆရာ။အေးအေးပြီးရောကွာ။အဲ့ဒီလိုပြောပြီးမကြလိုက်ဘူးပင်လယ်ရေပြင်မှာမောင်တန်းရဲ့ခေါင်းမပါတဲ့ကိုလုံးကိုအများကမြင်လိုက်ရတယ်မကြခင်မှာပဲဘာချန်းကညီမလေးပန်းနှဲ့ကိုအားမသိမ့်လိုက်တယ်ညီမလေးကဘာချန်းအလစ်မှာစိတ်နဲ့တံမြန်တောက်ပြီးတော့ကိုယ့်ကိုကိုယ်အဆုံးစီရင်လိုက်တယ်အဲ့ဒီကလေးကအောင်ပန်းစိန်ကသူ့ဆရာတစ္ဆာမဲ့သူလူရုံးမှာကိုလက်စားချေနေတာအခုတော့အခွင့်အရေးကကျုံခဲ့ပြီငှက်ကြီးတောင်ဘာချန်းအရက်မှုပြီးတော့ကောင်းကိုရင်မက်ပေါ်ဖက်ပြပြီးခေါင်းမူးချုံလို့အိမ်မောကြနေတယ်။အောင်မဆိုင်ဘာချင်းရဲ့ငှက်ကြီးတောင်သားကိုဒရင်ကနေအတမမီအောင်ဆွဲထုတ်ရင်းနဲ့ဓားကိုလက်ဆုံမြောက်ပြီးတော့လယ်ပင်းကိုတက်တက်ချင်ပြီးတော့အတကုံခုတ်ချလိုက်တယ်။တကြောက်လန့်လန့်နဲ့တွတ်နှုတ်ချင်ချင်နဲ့ခုတ်ချလိုက်လို့လားမသိဘူး။ဒါသားကဘာချင်းရဲ့လယ်ပင်းမောင်မရောက်ခင်နဲ့ရင်မက်ပေါ်မှာရှိတဲ့ခေါင်းနေရာကိုခုတ်မိပြီးဘာချင်းလှန့်လို့ပြီးတော့အောင်မဆိုင်ကိုဝုန်းကနေချခုံခုံပြီးတော့ချင်းနေခတ်လိုက်တယ်အောင်မဆိုင်လဲကြကနေ၎င်းကငှက်ကြီးတောင်တာနဲ့အပြက်ရှင်းလိုက်တယ်မောင်နှမနှစ်ယောက်စလုံးနဲ့ပန်းနဲ့ရချစ်သူအပါဝင်သုံးစလုံးပင်လယ်ရှိတိမ်ໃຫမှာငါးစာပွားနဲ့အယိုးချခဲ့တယ်ပြောရရင်တော့ရွာနှင်းချုံဆက်ကရွာသူရွာသားလက်လုတ်လက်စားတန်ငါလေသမားတွေကလည်းငှက်ကြီးတောင်ဘာချမ်းကိုကြောက်နေရတယ်ရွာနှင်းချုံဆက်လည်းသူတို့ဓမြတိုက်လို့ပြောင်းနေပြီဆက်ကြီးလိုလိုမိုက်ကြီးလူတို့တောင်းနေပြန်လို့အလုလုစားသူတွေခေါင်းနဲ့ကိုအိုးစားမကွက်ရန်ဘာချမ်းအလုကိုလိုက်နေကြရတယ်။တခါတခါရှင်ပြင်းသိမ့်မောင်နဲ့ငမဲတို့ကစီယိုကျော်ဝင်တိုက်လို့အချင်းချင်းစကားများပြီးတော့နေကျော်ပြန်တိုက်လောက်ကြရင်နဲ့ပြစ်ချခက်ချစိန်ခေါ်ကြပြစ်ကြသေးတာ။အိုးချော်ရဲ့အလုံလှမ်းဝေးတဲ့အရက်တီတာဖြစ်လို့ကြီးနိုင်ငံချင်းလက်နက်ဖမ်းပြပြီးတော့မဲမဲစရိုက်တွေကလွှမ်းမိုးနေတယ်။နောက်တခါသူတို့ချင်းရန်ဆောင်ပွဲတွေတယောက်ကိုတယောက်လောက်ကြံပေါ်တွေနဲ့မြေတုံရေတုံရွာလန့်နယ်လည်းဖြစ်ခဲ့ရတယ်။ဒီနေ့ကတော့သုံးမလာရွာကခိုင်းကျွဲခိုင်းနွားတွေမွေးတဲ့ဥချိန်ရိုးတို့အိမ်ဓမြတိုက်ခံရတယ်။ရာသမျရွှေငွေပစ္စည်းတွေယူလို့အားမရပဲနဲ့တမီးပြိုလေးခင်အေးချို့ကိုတစားကန်ဖြစ်ဖမ်းဆီးခေါ်ဆောင်တော့ကြတယ်။မိဘတွေကဘလို့မှတောင်းမလို့မရ။ငွေငါးသိန်းနဲ့ယူရမယ်လို့ဆိုတယ်။သုံးရတွင်လာမယွေးရင်ဘာချမ်းရမရဖြစ်ပြီလို့အမင်းချသွားတယ်။ရဲကတ်ကိုမထိုင်ရတိုင်ငန့်ရင်တဆွေတစ်မျိုးလုံးကိုခေါင်းမရှိပဲတေးရမယ်လို့ထင်သွားပြီးတော့အိမ်တိုင်းသုံးလုံးကိုငှက်ကြီးကြောင့်ဓာတ်နဲ့ခုတ်ထစ်သွားခဲ့တယ်။ပြီးတော့လာရွေးမဲ့နေရာကိုလည်းပြောခဲ့တယ်။ပင်လယ်ရေပြင်ထဲကအနေရောင်ဆေးတုပ်ထားတဲ့ဆက်လီပေါ်လာခဲ့ရင်လာခဲ့တဲ့တယောက်ထဲလာနှစ်ယောက်လာရင်အသေးတယ်ဗျာ။ဒီလိုနဲ့ပဲဥချင်ရိုးတို့ရှိတဲ့မြကျွဲနွားတွေကိုရတဲ့ဈေးနဲ့ရောင်းချပြရ။လေးစိမ့်နီးပါရတယ်။ဒါပေမဲ့လေတသိန်းလိုတယ်လိုတဲ့ငွေတသိန်းကလည်းဘလို့မှလှည့်လို့မရချေလို့မရခေါင်းမိတော့ပြီတမီးပြုံမင်းကလေးတို့ဆိုရင်တော့ကများနေကြရတယ်တနေ့တော့သုံးမှန်လာရွာဝင်ညောင်ပိန်းတဲ့ကြီးအောက်မှာရွာတော်ရှင်နှက်ကုန်းကိုစိတ်မနှံ့သူလိုလူကြီးတူရောက်လာတယ်ရွာတော်ရှင်နှက်ကုန်းကတော့ရွာရွာခီးသွားတယ်နားခုရညောင်မင်းရိတ်လည်းဖြစ်တယ်အလှရှင်ပြုတ်ရင်လေနှက်ပြတ်ရအရက်အနေနဲ့ဖြစ်တယ်နာခို့သူခီးသွွားသူမျိုးစုဝေးရအဲ့ဒီလူကြီးကတော့ဇောကတရှင်တစ်ဖုတ်ကိုအော်ဟစ်တည်ဆော်ပြီးတော့ရွာတော်ရှင်ရုပ်ကစိုးနှက်ကွန်ရှိမှာအချားနာကိုကားနေတယ်လူကြီးမျက်နှာကစိတ်ပြားစိတ်လို4000ကြီးစေပင်ရှည်တွေကပခုံးပေါ်ကိုကြွေးကောက်ပြီးကြားနေတယ်ဖြင်းချမ်းတိုက်ပုံရင်ခွဲကြီးဝှက်လို့ရင်ဘက်ကလည်းအင်းလို့လို့စမရလို့မှင်ကြောင်အကွက်တင်နေယောဂီရောင်လွယ်အိဆုံဖုံဖုံကြီးကိုလွယ်ထားသေးတာပစိုးကွက်ကလည်းညစ်ပေပြီးတော့အောင်နာတွေကွဲလို့ပဲသူကအနေရောင်ဆေးတုတ်ထားတဲ့တောင်ပွဲကိုပခုံးပေါ်မှာစော်ထန်းထန်းနဲ့ဇောကတချင်းကိုအားရပါရဟန်းနဲ့ဟစ်နေတယ်သူကခါကိုကျိုးခေါင်းဝမော့ပြီးတော့ဇောလဲလဲပြီးကားနေတာသူကဘသူ့ကိုမှခရီးမဆိုင်ရွာတော်ရှင်ရုပ်ကစိုးနှက်ကွန်ရှိမှာဇောကြီးဆေးကြိတ်တယ်လို့ပဲဆေးကြိတ်ဟန်ကောင်ကားနေတယ်အဲ့လိုကားနေရပြီမဲ့ဝိုင်းကြည့်နေကြတဲ့ကလေးလူကြီးပေးတဲ့ရှိကိုလှည့်ပြီးတော့ကဲတားတို့သမီးတို့ရက်တဲ့ကြားငါတင်တင်နဲ့ငါကြောင်စားက
ချင်းနဲ့ငါမှဖျားမာတာကွယ်ဘယ်နာမြတ်သုံးပါးကိုမြင်မြင်ကြအနန္တောအနန္တငါးပါးကိုမမေ့မလျော့မပေါ်ကြနဲ့ဒါနသီလသမထဘာဝနာနေ့စဉ်ပြုကျင့်နေခြင်းကြောင့်ဖျားသာသနာဆုံးလို့တရားသာသနာရောက်ချင်နေပြီကွယ်မကောင်းသူပဲကောင်းသူကယ်မှာတဲ့မိစ္ဆာတည်းဒီမဖြစ်စေနဲ့မိစ္ဆာအာဇီဝါနဲ့အသက်မမွေးကြနဲ့ဒုစရိုက်ကိုရှောင်သူစရိုက်ကိုဆောင်မှအောင်တိတ်နဲ့အောင်နမိတ်ပေါ်လိမ့်မယ်ဟေဒါကြောင့်လေသားတို့တမီးတို့အဘဆေးဝေးစာကြီးရောက်လာပြီဟေဒီရွာဒီနဲ့ရောက်ရတာအဘသိပ်ပြောတာကွာကိုင်းငါသားမသမီးများမြေများအဖျားနာယောဂရှိကြလားအမောင်ပယောဂရှိကြလားအတိတ်ပြစ်စုံကဘာသိကျင်လဲဟေညာလဝါဖျားလိုက်တာနဲ့လဝါဘော်ကအရေးချောင်းကိုကြည့်ရင်အဘမြင်တာပြောကိုညီမဲကွယ်မင်းတို့အသက်ကိုပြောတာနဲ့ဂျိုစီဂျိုနဲ့ဘယ်အချိန်နဲ့ရောက်လို့ကန်ဆိုးကန်ကောင်းအဘပြောဟောမကွယုံနဲ့သူပြောငါပြောမယ်ဟေဖြေးသွားတချို့ကတော့ပေါက်ကရပြောနေလို့မှတ်ပြီးရကြတယ်တချို့ကလည်းနားဆွံ့ပြီးထောင်နေကြတယ်တချို့ကတော့တီတိုတီတိုလုံနေကြတယ်တချို့ကလက်ဝါးချင်းပို့ပြီးတော့ပြရခုံတို့မကောင်းလို့ဖြစ်နေတယ်ဒီမှာပဲအသက်60ခန့်ကတုံကင်နဲ့အဖေါ်တို့ကမောင်ကြီးရှင်ဟူးငေါ်လိုက်တာတော့နှမကြီးဘာပြောချင်လို့တော့ပြောပါဦးမောလို့ပါတော့အမလီဒုက္ခဒုက္ခမောလို့အင်းပါတော့အခုချက်ချင်းပျောက်ချင်သလားနှမကြီးတကြားမဲနဲ့တွေ့တယ်လို့ယုံပြီးတော့စိတ်တော့ချင်ပါမောင်ကြီးရဲ့ကျမကဆင်းရဲလို့လို့ပါဟေးလူကလေးပြားပါရေဦးစင်ပေးမှရက်နေတဲ့ကျွန်တော်ကိုလက်ညှိုးထိုးပြီးတော့ခေါ်လိုက်တယ်တောက်ရီတစ်ခွက်ခက်ခဲစမ်းလူကလေးဟုတ်ကဲ့ပါကျွန်တော်ရေဦးစင်ကနေတောက်ရီတစ်ခွက်ခက်ပြီးတော့ပေးလိုက်တဲ့အခါသူကလူရီထဲကဈေးတောင်လေးတစ်ခုကိုထုတ်ယူပြီးတော့အနှဲငယ်ကြိုက်ဖဲ့ပြီးတော့အဲ့ဒီနောက်ရေကိုမန်းပြီးတော့ဘာနဲ့ရုံနှမကြီးတောက်ကြသမိတ်တော်မသေးအောင်နဲ့တော့ဟူးပါတိုက်ပုံကရေကိုဘောစင်တုံယူပြီးတော့မမ်းမုတ်တယ်။ပြီးရင်တော့တောက်ကြသမီးမဲအောင်နဲ့ဖြစ်နေတဲ့အမောရောကချက်ချင်းပျောက်ပါစေတည်းလို့အဋိဋ္ဌံပြုတ်ပြီးတော့စိတ်နဲ့ရင်စင်ကိုတိုက်လိုက်တယ်။ရော့တောက်နှမကြီး။ဖွားကိုဖွားတဲ့အောင်ကတယုတ်တေးယူပြီးတော့တောက်လိုက်တယ်။အဲ့ဒီမှာခဏထိုင်နေခဏနေရင်အမောရောကပျောက်ပြီဗျာ။ကျန်တဲ့ဝေဒနာတွေရှိရင်ခက်ခဲကြကုန်။ဈေးဒါနာပညာဒါနာအဖားရောက်တော့ကုသိုလ်ပြုခဲ့မယ်ကွယ်ငါပျောက်စီဆရာမဟုတ်ဘူးနော်ဘိုးတော်မဟုတ်ဘူးနော်ဝိဇ္ဇာမဟုတ်ဘူးနော်ငါကတစ္ဆာမေတ္တာသမားကြုံလုံးဒါနာပြုခြင်းကုသိုလ်လိုခြင်းလို့ဟေအဘဘာတုံးလဲဗျာလူတယောက်ကရောင်ကိုင်းနေတဲ့လက်ကိုဆန့်ပြီးပြတယ်ဘာဖြစ်လို့လုံးတာကြီးရဲ့တစင်ချလို့ပါဩဖြစ်ရလေမန်းဝင်နေလားလားဟုတ်တယ်ပါကြီးစေးမီတို့နဲ့လောက်တာလဲမတက်တာဘူးပါရဲ့အေးအဘနဲ့တွေ့ရင်ပျောက်ကိုပျောက်စီရမယ်ဒါပေမဲ့ပြောမယ်နော်ငါပျောက်စီစရာမလုံးဝမဟုတ်ဘူးအနှစ်နှစ်လာလာဆရာသခင်တွေထံကလည်းလေးလာစီပူခဲ့တဲ့တိုင်းစေးနီးပညာဝိဇ္ဇာတရားစေးပညာဗေဒိနက္ခတ်ယာတိစေးပညာနဲ့ကုသိုလ်ပြုတာယာတိကိုဘားတိုင်ပုံကလူကြီးရဲ့ဖေလက်ကိုကင်ပြီးတော့မန်းမှုတ်လိုက်တယ်အဲ့နောက်မှာတော့ပလင်းငယ်တစ်ခုတည်းကစင်းမှုတစ်ချို့ကိုစောစောကရေစိမ်းနဲ့ဖြော်ပြီးတော့လူကြီးရဲ့လက်မောင်းရင်းကနေအနာကိုလူးအောင်ပေးတယ်။တော်တော်ကိုကိုက်နေတယ်မဟုတ်လား။ဟုတ်ကဲ့ပါ။အညော်ဝင်နေတာကွ။ဟုတ်ကဲ့ပါ။ရော့ဒါမန်းကြည့်စေ။ဒါကကိုက်ခဲနာခြင်းပျောက်စေ။ရေစိမ်းနဲ့တောက်ချလိုက်။ရော့လူနာကအဘတိုက်တဲ့ဆေးကိုတောက်ပြီးတဲ့နောက်ညောင်မြစ်ပေါ်မှာသွားပြီးနားထိုင်နေတယ်။ဒီလိုနဲ့ရင်ကျက်ယောဂပန်းနာယောဂကောင်းကိုက်စတ်ထူယောဂါဘိုက်အောင်လေနာယောဂါထုံနာကျင်နာယောဂါတွေကိုလွယ်အကြီးတွေကပလင်းတွေထုတ်ဖွင့်ပြီးတော့တစ်မျိုးစီတိုက်တယ်ပေးတယ်လိမ့်တယ်မန်းမှုတ်ပြီးတော့မြစ်တာပို့ပေးတယ်ဂိုင်းဟောဒီကအဖိုးရုပ်ကိုဆိုကြည့်လဲကျွန်ုပ်ထိန်းသောတစ္ဆာနဲ့ကုသိုလ်ကိုဝေဆွေယူလို့တားရဲသမီးတွေကိုစောင့်ရှောက်ကူညီပါအမြဘာတိုက်ပုံနဲ့လူကြီးကတနအိကန်ပစက်ကနေပရဲ့ကြီးတွေကိုယောလိုက်ဆေးပေးတောက်လိမ့်လုံးလိုက်နေပဲကုသပီလီယာဟဲ့ဟိုသမီးတဲအောင်ရှင်းမောင်ကြီးမောသေးလားဟဲ့နမမမောတော့ပါဘူးမောင်ကြီးရဲ့မောင်ကြီးရဲ့ဆေးဆွမ်းကဆွမ်းလိုက်တာမောင်ကြီးကလုံးမဟုတ်ရလားတော့ဟာဟာဟာ
လူစစ်ပါဟာဘာလဲညီတို့ကတရားမဲလူပြေစင်းပြီးတော့စိတ်ကူရမြထင်းနေလို့လားထင်းញံပါမောင်ကြီးရေမောင်ကြီးကျေးဇူးကကြီးပါပြီတော့ကျုပ်မောင်ကြီးချမ်းမချမ်းသာပါစေသွားလျာလာလျာခလုံးမထီဆိုးမကြီးပါစေနဲ့တော့တာရုဗျာတာရုတာရုရော့နှမကြီးဒါကနှလုံးကြီးအမောလုံးစေနှမ်းခေါင်းလောက်ကိုတနေ့တစ်ချိန်ရေတန်းတန်းနဲ့တော့ညီမကြခင်ပုတ်ပွားတောင်ပေါ်ကိုအပြေးတက်နိုင်လိမ့်မယ်သွားကိုသွားမှာပါတော့စိတ်ချဟေးတစင်ရှားတဲ့ตาကြီးခမရအဘမကြိုက်တော့ပါဘူးဗျအံ့ရောဗျာဟေးตาကြီးငါဘိုးတော်မဟုတ်ဘူးနော်အေးမအေးနဲ့ကွာငါကပျောက်စိတ်เสียလည်းမဟုတ်ဘူးနော်ဒါဆိုအဲ့ဒါငါတို့နန်းသုံးတိုင်းစိတ်နိပညာကွာတချို့လူညာတွေကငါ့ကိုဘိုးတော်ပျောက်เสียဝိဇာမိုးဆိုပြီးတော့ပေါက်ကရပြောကြနေတာငါတလုံးရောတပြားရောလက်ဖွဲ့ရောအင်းရောဘာအဆောင်မှမပြီးဘူးလုံးဝမတောင်းကြနဲ့ငါယုံကြည်တာကယတနာမြတ်တုံးပါအနန္တောအနန္တငါပါပဲငါတို့မြန်မာလောကီစေနတ်ခတ်ဘိန်းတော်စေပညာကလိုက်လို့မကုန်ယူလို့မခံခွဲ့ရော့ငါတာဒီစေကငန်းဖြတ်စေဒါကအနာကျက်စေနေတိုင်းလူတောက်အချင်းမစားနဲ့တက်စာမစားနဲ့နေဝင်ရေမချိုးနဲ့အနာကိုဖန်ရင်စားရင်နဲ့တန့်စင်ပြီးရပိုင်းတွင်ပျောက်စေရမယ်ဒီလိုနဲ့ရှူသေးရှူလိုက်တဲ့ခေါင်းကိုက်စကြောထိုးတွေယောဂတက်တာပြီးတော့လေနာယောဂသမားတွေကလည်းဒိဋ္ဌချက်ချင်းကိုယောဂတွေယူပစ်တယ်လို့ပဲတက်တာပြောကင်ကြလို့ထူးဆန်းတဲ့တခြင်းနဲ့ဘာတိုက်ပုံဆရာကြီးကိုဝမ်းမြဝမ်းသာကြတော့ကြတယ်ပွာလာတဲ့မုံပွဲသေးစားတွေကိုလှူလန်းကြတယ်ဘာတိုက်ပုံကြီးကတော့အကြောခံရရှိတဲ့မုံပွဲသေးစားတွေနဲ့တချို့ကိုယုတ်ကစိုးနှက်ကွန်ကကတ်ပြီးတော့ဒါနပြုတယ်တချို့ကိုတော့ရွာတွေကကလေးတငယ်တွေကိုဝေငှတယ်ကြံတဲ့မုံပွဲသေးစားတွေကြတော့သူ့နှက်ဖေးမှာငုတ်တုတ်ထိုင်ကြည့်နေကြတဲ့ခွေးဆယ်ကောင်လောက်ကိုကိုယ်တိုင်လက်နဲ့ကင်ပြီးတော့ကျွေးနေတယ်အဲ့တော့မြင်းညကြုံရတဲ့ရွာသားတွေကလည်းတာတို့ခေါ်လို့မဆုံးရဘူးအဘဟေးဘားတိုက်ပုံစေးစရာကြီးကလွယ်အကြီးကိုလွယ်ပြီးတော့တောင်မွေးထောက်ပြီးတခြားရွာတွေကိုခီးကြီးစဲလှည့်ရန်ပြင်လိုက်တော့အသက်50ခန့်သပင်းအောင်ကောင်းကောင်းရုပ်ရည်တန်တန်မြမြအမျိုးသမီးကြီးတယောက်သူ့ရှေ့မှာရပ်နေတာကိုမြင်လိုက်ရတယ်။အမျိုးသမီးကြီးမျက်နှာကတောကနဲ့စိုးရိမ်စိတ်တွေလွန်ကဲနေတာကိုဘားတိုက်ပုံမြင်လိုက်ရတယ်။ဘာလို့ရှိလို့လဲနှမကြီး။မောင်ကြီးအခုဖယ်သွားလို့လဲရှင်။မောင်ကြီးရွာစင်လှည့်ပြီးတော့စေကုဒါနာပြုအောင်မှာ။မောင်ကြီးရေဖြစ်နိုင်ရင်နှမတို့အိမ်ကိုခဏလောက်ကြွားခဲ့ပါလား။ကိစ္စအရေးကြီးလို့လား။ဟုတ်ကဲ့။နှမကြီးနာမည်ကဘလို့ခေါ်တယ်တော့မအေးဖို့လို့ခေါ်ပါတယ်မောင်ကြီးလာသွားစို့နှမကြီးအိမ်ကိုပြဆန်းဒီလိုနဲ့ရွာဖျားမှာရှိတဲ့နှစ်ထပ်အိမ်ကြီးကိုဘားတိုက်ပုံဆေးဆရာကြီးရောက်လာခဲ့တယ်အိမ်ပေါ်မှာတော့အမျိုးသားကြီးတဦးအရွယ်ရောက်ခါသာကလေးနဲ့မအေးဖို့ပါဝင်အဖအိုကြီးတဦးပါမြင်လိုက်ရတယ်ကဲနှမကြီးဘာများကြုတ်ဆောင်ရပေးရမလဲမောင်ကြီးဒါနှမရဲ့ခင်မမရှင်အမိကဦးချင်ရိုးတဲ့ဦးချင်ရိုးဆိုသူကလည်းမျက်နှာညှို့နှံ့လေးရှိတယ်ပြောပါနှမမောင်ကြီးကဘယ်နဲ့နက်ခက်လဲဟောပြောနိုင်တယ်လို့ကြားသိရလို့ကျမတို့စစ်စစ်ကြည့်ရှုခွင့်ပေးပါလားမောင်ကြီးရယ်ကောင်းပါပြီကိုချင်ရိုးအသက်ဘယ်လောက်ရှိပြီလဲကွယ်အဘကျုပ်ကစနေသားပါအင်းဇနက်ကတင်မော့ပြက်ကင်ကိုရောက်နေတာပဲစနေသားကတခုကျွင်းကိုဗျာတနင်္လာနံကျွဲစနေနံကနွားဗုဒ္ဓဖူးနံရွှေဘာမဟုတ်သာသမီနှာပြထွက်ခင်ရှိတယ်ကွယ်စနေသားအဘူတော်ကနဲ့မျက်ရည်စီးကင်ကြုံနေရတာကိုအဲ့ဒီလိုဟောလိုက်တော့ဦးချိန်ရုံနဲ့ဒေါ်အုပ်ဘိုးတို့ကလည်းဘားတိုက်ပုံရဲ့ခြေစုံကိုဦးခိုက်ပြီးတော့ငိုဆိုင်ပြီးခရော့ကြတယ်အဲ့ဒီနောက်လုံခဲ့တဲ့နှစ်ရက်ကဓမြတိုက်ခံရပုံသမီးကြီးမခင်အချို့ကိုဓမြခေါင်းဆောင်မှတ်ကြီးတော်ပါချင်တဲ့ဖွဲကတစားကန်ခေါ်သွားပုံနဲ့လူရည်ရံအတွက်ကျွဲနာရွှေငွေတွေအရေးပေါ်ရောင်းချငွေစုနေရတဲ့ကြောင်းကိုပါရှင်းပြပြီးချုံမွှဲချငိုကြတယ်အခြေအနေဘယ်လိုရှိပါသလဲဘာရဲ့ပါသွားတဲ့သမီးကဘာနဲ့သမီးလဲအသက်ဘယ်လောက်ရှိပြီလဲတနင်္ဂနွေသမီးပါဗျအင်းတနင်္ဂနွေသမီးငါကျွင်းတက်ရောက်ကစနေဒါကြောင့်တက်ရောက်ကတော့ကောက်ခါမျောလက်ပေါ်ကြမိပါလက်နောက်တခွင်ဆုပ်ပြန်လျင်လုံးပင်တွေ့မိပါ
လုံးတိုင်းကမှစရွေထူဟောမှုဂျိုအတ္တဆိုတာကြောင့်တက်ရောက်စနေချိုကြပြီးတော့ပူပင်စီပြီမဲ့လေတနင်္ဂနွေတည်းမီတိုင်ထိန်မှရောက်နေတာကြောင့်ကံကောင်းနေကွယ်ကိုကြီးဆောင်းရှောင်းမဲ့သူနဲ့ကြုံရမယ်သူဖះတရားမြဲရဲ့လားအမြဲတမ်းဖះကြောင်းကန်တော့ဥပုပ်တရင်ဆောက်ပါတယ်အေးအေးတောက်ကြနဲ့သာသနာကြီးကအားကောင်းနေကွယ်ဟဲ့တမီရှင်ဘတနင်္ဂနွေတည်းမီအတွက်ဖះမှာဒီနေ့တခေါနိုင်လှုပ်လိုက်စမ်းဟုတ်ကဲ့ဗျစနေသားမောင်ချင်းယိုခမရဗျတစ်ဦးတစ်တီဖះမှာဒီနေ့လှုပ်ဘာဦးမျိုးပါလဲဗျအင်းတဲ့ဧသာဒါကရှားတယ်အာတာလှုပ်ဦးဖြုတ်ပြီးတော့ဖះလှုပ်ဆုံးကတ်ဘုံကြီးရဟန်းလှုပ်ကြလားကြွရလွရောကွယ်ဟုတ်ကဲ့ဗျဗျကဲအဖသွားမယ်ခဏလေးဗျခမရဒီလူငွေလေးကိုလက်ခံပါဗျာမလိုပါဘူးသားရဲ့ငါသားသမီးတွေကအပူတော့ကနေပါဒါနဲ့ဓမြကိစ္စကိုဘာကြောင့်မျိုးကတ်ကိုသွားမတိုင်ရတာလဲမျိုးကတ်ကိုသွားတိုင်ရင်တဲ့အိမ်သားလုံးကိုတတ်ပစ်မယ်လို့ပြောသွားလို့ပါဗျာအဲ့ဒီဓမြနာမည်ကဘသူငှက်ကြီးတောင်ဘာချမ်းလို့ခေါ်ပါတယ်ဗျာမင်းတို့သမီးကိုရွေးဖို့ဘယ်အချိန်ရက်ချိန်နာတာလဲပင်လယ်ကိုရေလေကအနည်းရောင်ဆက်လီပေါ်မှာတဲ့အေးအေးအဘသွားမယ်အဘဟေးအဘရဲ့နာမည်လေးတစ်စိမ့်လောက်နောင်မပြောမယ်ကွယ်သွားပြီဟေးဘာတိုက်ပုံကြီးကတရားဝင်တရားတက်ဇောတချင်းနဲ့ဆိုလိုက်ရွှေပြင်းကြီးနောင်တချင်းဆိုလိုက်နေပဲဈေးကိုရင်ဘေးရင်ဟောင်းရင်နဲ့လာခဲ့ရမကြခင်မှာပင်လေကန်းကြီးရွာလေးကိုရောက်လာခဲ့တယ်ဒီနေရာကလူချင်းလူရံလေးပေါ်တဲ့အရက်ဖြစ်တယ်ပင်လေကန်းကြီးမှာအလန်းတလူနဲ့တန်ငါလှေတွေအစီအီရှိနေတယ်ပေါ်ဆိုင်တောင်ကမှတန်ငါတွေတောက်စားမှုယူပြီးတော့ရံဖြစ်ဆဲရင်နေကြတယ်ကျွမ်းနာတချို့ကတော့လမ်းနှဘေးမှာဝေ့နေကြတယ်ညောင်မွေတပင်အောက်မှာတော့လူစုလူဝေးလောင်းကြီးစားခြင်းနဲ့ကြက်တိုက်နေကြတယ်ပေါ်တိုက်ပုံကဓားကင်ပြီးရက်နေတဲ့ကိုမျိုးရှင်နှကွန်းရှင်မှာရက်ပြီးတော့တချင်းတစ်ဖုတ်ကိုဟစ်လိုက်တယ်တချင်းဆုံးတော့ဘားတိုက်ပုံကလွယ်အိတ်ထဲကတကြလုံးတွေကိုပရိသတ်ရှိရာကိုကျေးလိုက်တယ်ပင်လေရွာသားကလေးတွေကတကြားလုံးကိုမမြင်ရမဆားရတာကြာပြီဖြစ်လို့ဝမ်းသာအားရနဲ့လူကြတယ်ဟစ်သားတို့တမီးတို့အဖဖေစောကြီးလူရှင်တော်ဆေးဆရာကြီးတမီးတို့သားတို့ရှိရာကိုရောက်လာပြီဟေးအဖျားအနာအကိုက်ခဲဆုံးပုနပ်ပုမွေကိုက်ကင်းကိုက်ယောဂမှန်သမျှအဖဆေးဝါးစီရင်နဲ့ဒါနာကုသို့ပြုမယ်ဟေးယောဂရှိသူမှန်သမျှလာကြဟေးလာကြသူကအဲ့ဒီစကားကိုတုံးညီတတိပြောပြီးတော့တကြားလုံးတွေကိုထက်ခါတလေကျဲတယ်။တချို့ကဆေးဆရာဆိုလို့မယုံရင်ညဘူးစိတ်မနှံ့ဘူးလို့ထင်ကြတယ်။မကြခင်မှာပဲဆက်ဆောင်နေတဲ့ဖွာကြီးဝင်လာတယ်။ဘာတိုက်ပုံကဆက်ဆောင်နေတဲ့ဖွာကြီးရဲ့လက်ပြင်ကြောကိုနှိပ်ပြီးတော့ဇက်ကြောကို9မိနစ်ခန့်ပြုတ်ပင်ပစ်လိုက်ရ။အံ့ဖွယ်ပဲ။အဖွာကြီးဇက်ကြောတက်ပြီးတော့ဘာတိုက်ပုံကြီးကိုဥချကြတော့တယ်။အဲ့ဒီနောက်တယောက်ပြီးတယောက်ကြောနာရင်နာချေနာပန်းနာပြည်တနာတွေပြကြတယ်ဘာတိုက်ပုံကလွေထဲကတိုင်းဆွေးတွေကိုထုတ်ပြီးတော့လိမ့်ပေးတယ်တိုက်တယ်နှိပ်ပေးတယ်အဲ့ဒီမှာပဲမဲပင်လယ်ငကူဆိုးပြီးတော့တန်ငါတဲ့တယောက်အထမ်းနဲ့ဝင်လာတယ်ဘာဖြစ်လို့လဲဟေးပင်လယ်ငကူဆိုးလို့ပါပြီးတော့ရေတက်ရေချောက်ကိုអော်နေလို့ပါဗျာအဲ့ဒါအစိတ်တက်တာကွာဘယ်နဲ့ရှိပြီလဲသားတို့၃ရက်ရှိပြီပါလာခေစမ်းကွယ်အဲ့ဒီနောက်ဘာတိုက်ပုံကကိုင်းရက်ကိုမှန်ပြီးတော့ကျွေးတယ်အနာကိုရေဆဲပြီးတော့အစိတ်ကြလိမ့်နေကိုလိမ့်နေမကြီးစိတ်ကိုဝါပြီးတော့အုံလိုက်တယ်ပြီးတော့ဆေးတုခတ်ကိုတိုက်လိုက်ပြီးလှဲနေခိုင်းလိုက်တယ်15မိနစ်ခန့်ကြာတဲ့အခါလူနာကစကားပြောတယ်အဘဘဲနေတုံးကွာနားသေးလားကြိုက်သေးလားမကြိုက်တော့ဘူးပါဟာဟာဟာငါနဲ့တွေ့ရင်တကြားမင်းနဲ့တွေ့တယ်လို့ပဲကွာဟဲ့သားတို့တမီးတို့ငါကပျောက်စေစရာမဟုတ်ဘူးနော်ဒေါက်တာရန်ကူလည်းမဟုတ်ဘူးဒါကတို့မြန်မာတိုင်းရင်စစ်စင်กว่าတာတို့ဦးတိုက်ပါတယ်ဗျခင်ဗျာတမီးတို့ဦးတိုက်ပါတယ်ရှင်တာတို့ငါတာတမီးတွေကိုတချောက်ပြာအနာကင်းကြပါစေကိုဒေတာဒီတန်ဃာလုံးနဲ့အသက်မွေးဝမ်းကြောင်းပေမဲ့ဖះတရားတန်ဃာယန္တနာသုံးပါးကိုမမေ့ကြနဲ့ဖះဖတ်ရင်အသက်ရှိတရားဖတ်ရင်အမျက်ပြေတန်ဃာကိုကွယ်ရင်ကိုယ်တို့အခက်လက်ဝေတကွယ်လိမ္မာကြသားတို့သမီးတို့အဲ့ဒီချိန်မှာပဲဘားတိုက်ပုံတို့ရှိရာညောင်မင်းအောက်ကို
လူနှစ်ယောက်ဝင်လာကြတယ်သူတို့နှစ်ဦးကိုမြင်လဲခါစေကူတာခဏကြားတဲ့ရွာသူရွာသားတွေအရှုပ်ရှုပ်ထားပြီးပြေးကြတယ်ဒီလိုနဲ့အဘကမေးတယ်အဘအဲ့ဒါလူစိုးတွေဗျာတိတ်တာဘယ်ကလူစိုးတုံးဟဲ့အဲ့ဒါငှက်ကြီးတောင်ပါချင်ရတပြည့်တွေဗျာဟေးရွာသားတချို့ကတိုးတိုးတတိပီစကားပြောပြီးတော့လှစ်ပြေးကုန်တယ်မကြခင်မှာယောက်ျားကြီးနှစ်ဦးမိုးစိတ်ကျင်စွဲအပြိုင်ရိုက်နဲ့အနည်းကိုရောက်လာတယ်။လွယ်ဤကူစေလဲလွယ်ထားကြတယ်။မင်းနဲ့ကျောကလည်းတင်းလွန်လာတယ်။သူတို့နှစ်ဦးကဘားလိုက်ပုံကြီးကိုခါထောက်ပြီးကြည့်ကြပြီးတော့အဖိုးကြီး"ဗျာခမားကဆေးဆရာကြီးဆို"ဟုတ်ကဲ့နည်းနည်းပါးပါးတက်လို့ကုသပါရယ်ခမားအခုလိုက်ခဲ့"ဗျာဘယ်ကိုလိုက်ရမှာလဲဗျာကျုပ်ဘာများအမားလုပ်မိလို့လဲဟင်ရှာမရှိနဲ့တော့ပွဲချင်းပြီးတိတ်သွားမယ်အခုချက်ချင်းထတယောက်ကလွယ်ဤသေးကိုလက်နိုင်လို့ပြောတာတဲ့ကြောင့်အချင်းနေမကောင်းမှန်းသိပြီးတော့ဘားတိုက်ပုံလွယ်ဤကြီးကိုကောက်လှဲပြီးတော့တောင်မွေးကြီးထောက်ပြီးသူတို့လေကနေလိုက်ပါခဲ့ရတယ်အတန်ကြာတော့လှိုင်းပုံတွေနဲ့ပင်လေကန်းကြီးကိုရောက်လာခဲ့တယ်တယောက်ကလှေသမားတဦးကိုအချက်ပြလိုက်တာကြောင့်လှေသမားကလှေကိုအသိမ့်ပြန်လိုက်တယ်ဘားတိုက်ပုံကိုသူတို့လှေပေါ်ကိုတင်လိုက်ပြီးတော့ပင်လေရှိရာကိုလှော်ခဲ့ကြတယ်လှေကလှိုင်းလုံးတွေချာမှာလူကလိမ့်ကနေမကြခင်ကြောက်ချာရင်နာထားတဲ့အနေရောင်ဆေးတုတ်ထားတဲ့ဆက်လေးလေးစီနီးမှာတုတ်ကလိုက်တယ်။ဆက်လေးရဲ့နာမည်ကစွန်ရဲတဲ့။ဘားတိုက်ပုံဆက်လေးဘောကိုရောက်တဲ့အခါဥစာတွေ့လိုက်ရတာကမျက်နှာကြီးကြီးခန့်ခန့်နဲ့ဗလာကောင်းကောင်းအသားမဲမဲနဲ့လှုပ်တူ။မျက်နှာပေါ်မှာတော့ဓာခုတ်ရအမာရုံနဲ့ဆရာကျန်းခေါ်လာခဲ့ပါ යි ခင်ဗျာ။အေးကောင်းတယ်။ထိုင်မအောင်ဆရာကြီး။ကျုပ်ကိုဘာကိစ္စကြောင့်ဒီကိုခေါ်လာတဲ့မောင်ရင်တို့ရဲ့မကြောက်ပါနဲ့ဆရာကြီးလူနာတယောက်ကိုစိတ်ကူပေးစင်လို့ပါဟူတော်ပါသေးရဲ့ဖရာဖရာဘာတိုက်ပုံခုမှပဲရင်ထဲကအပူလုံးကြီးကျသွားခဲ့ရတယ်လူနာကဟိုဘက်ကခန်းထဲမှာပါအစာမစားဘူးစကားလည်းမပြောဘူးဆရာကြီးသူ့ကိုယောဂပြောင်းကုပေးစေချင်တယ်သူ့ယောဂပြောင်းရင်ဆရာကြီးခြေကြွားကောက်ကိုလုံးစလောက်တောင်းပါလူနာကမိမလားယောက်ျားလားမိမလူနာပါဒါဆိုကျုပ်ကိုလိုက်ပြပါ။အဲ့ဒီနောက်သူတို့အခန်းတစ်ခုရှိကိုရောက်လာခဲ့ကြတယ်။ခေါင်းဆောင်လို့ထင်ရသူမျက်နှာဓာခုတ်ရတဲ့လူကအခန်းတကာတောက်ကိုဖွင့်လိုက်တယ်။အထဲမှာမှောင်နေတယ်။အဲ့ဒီနောက်ဆက်လေအခန်းတကာကိုဖွင့်လိုက်တယ်။အဲ့တော့မှပဲဖျားပေါ်မှာလဲနေတဲ့လူမမာကိုမြင်လိုက်ရတယ်။မိန်းကလေးတဦးအသက်က20နီးပါးခန့်ရှိမယ်။အသားဖြုတ်တယ်။ကိုလုံးရောမျက်နှာပါအလှရိုက်လွှမ်းမိုးနေတယ်။ချောသမားအတော့ကိုချုံမလှပါတယ်။စပင်ကလည်းရှေလျာနှက်မှောင်ပြီးတော့တထွေကြီးကြနေပုံ။သူ့ဝဲဆရာကြီးဘားတိုက်ပုံကမိမောနေတဲ့မင်းကလေးရဲ့လက်ကောက်ကိုတွေးဆန်းကြည့်တယ်။တွေးခုံတော့ကလေးနေတယ်။မျက်လုံးကိုလှန်ကြည့်တော့မျက်လုံးဖြော့ပြီးအားနေနေတယ်။ကိုသားကိုကြီးကတော့ငွေ့ငွေ့လေးနှွေးတယ်။မျက်လုံးဖွင့်ကြည့်လိုက်တော့သူ့ပါဖြစ်နေတာလေဆရာကြီး။အားနေပြီးတော့ထိတ်လန့်နေတယ်။ပြောင်းအောင်ကုပေးနိုင်မလား။ရအောင်ကိုပေးပါမယ်ကြိုးစားပါမယ်ကိုဗျာတိတ်အရေးကြီးတယ်ဗျာတူတိလို့မဖြစ်ဘူးဒီမင်းကလေးကမောင်ရင်နဲ့ဘာတော်ပါလဲလှုပ်အပ်လို့မင်းနေတာလားဆရာကြီးလှုပ်အပ်လို့ပါဗျာကျွန်တော်နဲ့လက်ထပ်မဲ့စနေလောင်းမယ်အိုးအိုးမဟုတ်ဘူးမဟုတ်ဘူးရှင်းရှင်းရှင်းလူရုံးမှာလူရုံးမှာတမီစိတ်သိပ်လှုပ်မရှားပါနဲ့မူပြီးတိတ်လိုက်မယ်တိတ်ရင်တိတ်ပလိစီဟာဆရာကြီးကုဗျာမောင်ရင်အပြင်ခဏထွက်ပြေးပါဘာဆိုင်လို့လဲဗျာကျုပ်ဇနီးလောင်းနေမှာကိုနေမှာဗောဗျာကျုပ်ယောဂရဲ့အကြောင်းကိုတေချာဂါဂနာနာလေ့လာမယ်ပြီးတော့မင်းမြန်ရမှာမို့လို့ပါခဏလေးအပြင်ကိုထွက်ပြေးပါဒီမှာဆရာကြီးပြောပါခမားကလင်ကင်ကြီးတော့မလုံနဲ့နော်ဘာလို့လို့ရမှာလဲမောင်ရင်လုံရင်ဒီမှာတွေ့လားဖရာဖရာလူကြမ်းကြီးကခါးကြားက6လုံးလူတနတ်ကိုလှစ်ခနဲ့ထုတ်လိုက်ပြီးတော့ဘားတိုက်ပုံရဲ့နှစ်ထကုံတဲ့ပြီးတော့မောင်းတင်လိုက်တယ်။လေဆံမွှေးနဲ့တူစက်သိန်းနဲ့ဖြန်းကနေထားခဲ့ရတယ်။အဲ့ဒီနောက်တကားကိုပိတ်ပြီးတော့အပြင်ကနေတောက်ခတ်ပြီးစောင့်နေလိုက်တယ်။သူတို့မရှိတော့မှတမီးလုံးမလေးလုံးမလေးရှင်တမီးအမီဘလို့ခေါ်လဲကွ။ခင်အေးချို့လို့ခေါ်ပါတယ်။တမီးဖယ်ရတာလေ
သုံးမလာရတာပါပါရဲ့အဖေသမီးအမေနာမည်ကောင်းဦးချင်ယုံနဲ့ဒေါ်ရေးပုံဒီလူတွေကသမီးနဲ့ဘယ်လိုတော့ဆက်လဲသူတို့ကသမီးကိုအော်ဒီလူကိုမပြောနဲ့တော့သမီးအားရှိအောင်ကြိုးစားအဘပြောတာသဘောပေါက်ရဲ့လားဟုတ်ဟုတ်ကဲ့ပါအဲ့ချိန်မှာပဲကြာလာကြည့်လားပြီးပါပြီဗျာဝင်ခဲ့ပါဝင်ခဲ့ပါတကားဖွင့်တန်ကြရပြီးတော့လူချမ်းကြီးဝင်လာပြီးသူတို့နှစ်ဦးကိုခဲခတ်နေတယ်ဘယ်လိုလဲဆရာကြီးကျုပ်အခုပဲစိတ်တိုက်ပါမယ်စိတ်တိုက်ပြီးရင်ရေတရလုပ်ရမယ်ဘာရေတရလဲဘေရင်ကိန်းကန်ရတေကိန်းမှာတက်ရောက်နေတယ်ဗျာအဲ့ဒီကိန်းကလုံးမြောက်အောင်ရေတရလုပ်ပြရမယ်ဖျားရှိမှာအုံဆုံးကတ်ရပြီးတော့တရဏဂုံ30ရွတ်ပေးရမယ်ဆရာကြီးကဘယ်ရင်နဲ့ကကောရတာပဲလားအတင်းအတင်းတော့ရပါတယ်ဗျာသူပြီးရင်ကျုပ်ရဲ့စာတာကိုစစ်ပေးပါဗျာရပါတယ်ဗျာရပါတယ်အဲ့ဒီနောက်ခင်အချိုးဆိုတဲ့လူမမာကိုအားစေးတိုက်ကြွေးပြီးတော့ရှူစေးပေးတယ်ပြီးတော့ယင်လူစေးပေးတယ်ခဏနေတော့မင်းကလေးကထထိုင်တယ်အစာတောင်းတယ်စံပြုတ်ရမလားကွယ်မရပါဘူးဗျာဒါဆိုပြုတ်ကိုင်းလိုက်ပါစံပြုတ်နဲ့နှလုံးအားစေးကိုကျုပ်တိုက်ရမယ်ချစ်မြိုင်ပြားဆရာကျန်စံပြုတ်သွားပြုတ်ချင်ဟုတ်ကဲ့ဆရာကျန်ဆရာကြီးလာဗျာဘာကျန်းဆိုတဲ့ခေါင်းဆောင်ကလူမမာထားနိုင်ပြီတော့အစာတောင်းလို့အရန်ကိုဝမ်းတာနေဆရာကျန်ဘာတော့ဆရာကြီးဒီမင်းကလေးကိုအခန်းပိတ်တော့ခတ်မထားပါနဲ့ဗျာလွတ်လွတ်လပ်အပြင်မှာလမ်းလျှောက်ပါစေမဖြစ်ဘူးဗျာဒါဒါလုံးဝမဖြစ်ဘူးဘာဖြစ်လို့လဲသူထွက်ပြီးအဲမဟုတ်ပါဘူးဗျာကျုပ်ကစေးစရာပါဗျသူ့ကိုဒီဆက်လေးပေါ်မှာလွတ်လွတ်လပ်ထားပေးပါဒါမှလေကောင်းလေတန်းရပြီးတော့စိတ်ကြည်လင်လို့ယောဂတက်တာပျောက်ကင်းလိုက်မယ်ယောဂပျောက်ပြီးတော့အသက်ရှည်ကျန်းမှာမှမောင်ရင်သူ့ကိုတာမယာဖြစ်လက်ထပ်ပေါင်းနဲ့ဆက်ဆံလို့ရပြီပြီးတော့နှစ်ဦးနှစ်ဖက်စိတ်ရောကိုပါချမ်းသာလိုက်မယ်ဟူးဖြစ်ပါမလားမောင်ရင်တို့ကဘာလဲကြုံမသိဘူးမင်းကလေးတယောက်ကိုလက်ပြကိုထွက်ပြေးလို့မရတဲ့ပင်လယ်ပင်ဆက်လေးပေါ်မှာယောက်ျားကြီးတွေလုံလုံချုံချုံမဆောင်ရှောက်နိုင်ရင်မောင်ရင်တို့ညံ့လို့ပဲ။ထားပါဆရာကြီးရဲ့ကျုပ်တို့အစဉ်ပြောင်းလုပ်ပေးပါမယ်။ဒါနဲ့ဆရာကြီးကဘယ်တဲ့နက်ခတ်ကိုကြောညင်လား။တိုင်းရင်ဆေးဆရာဆိုတော့မဟာဗုဒ္ဓကြီးလေးပါကိုနားလည်ရတယ်။ယာတိနဲ့နက်ခတ်ကိုလည်းနားလည်ရတယ်။တချို့ကိုဆေးဝါ၊တချို့ကိုယာတိတက်စာ၊တချို့ကိုရေရရာစိတ်ကုနေနဲ့ကုပေးရတယ်။ယုံကြည်တတ်ဝင်မှုရဲ့ဆေးဆွမ်းရဲ့အချင်းကာလရဲ့ကာကြင်ဟန်ချက်ညင်ရင်ပယောကအဆိုးမျိုးမျိုးကနေအနေနဲ့များတော့လွမြောက်ချမ်းသာတာပဲငကြီးတော်ဘာကျန်ကဆေးဆရာဆိုတဲ့ဘားတိုက်ပုံကိုအကဲခတ်နေတယ်ဒါဆိုကျုပ်ရဲ့စာတာကိုဆန့်စစ်ပေးပါဘာဖြစ်နေလို့လဲကျုပ်ကောင်းကောင်းအိတ်မပြုတ်ဘူးဗျအိတ်မဆိုးတွေမကြမကြမှတ်နေတယ်ကဲဒါဆိုလည်းကြည့်သေးတာပေါ့သူတို့ဆက်လက်ကြံခဲ့မှအတူထိုင်လိုက်ကြတယ်ဘာကျန်ရဲ့တပုတ်နှစ်ဦးကလည်းစောင့်ကြည့်နေကြတယ်ချစ်မြိုင်ပြားဆရာကျန်ကောင်းမလေးကိုဆံပြုတ်တိုက်ပြီးရင်ဆက်လီပေါ်မှာလမ်းလျှောက်ခွင့်ပေးလိုက်လုံချုံကြီးတော့ခရူးဆိုင်နော်တခခုဖြစ်ခဲ့ရင်တော့မင်းတို့ဟိုငှက်ကြီးတောင်နာကိုကြည့်တာဟုတ်ကဲ့ပါဆရာကျန်မောင်ရင်အမိဘယ်လိုခေါ်လဲဘာကျန်းပါကြာတာပရိသတ်ရဟုတ်ရဲ့လားဟုတ်ပါတယ်ဘာတိုက်ပုံကဆက်လီဖျားကန်ပုံတော်ရှိရာကိုအာယုံပြုတ်ပြီးတွက်ချက်တယ်မောင်ရင်တနင်္ဂနွေကြိုးစားပြီးတော့ဘုဒ္ဓဖူးတက်ရောက်ဖြစ်နေတယ်။အဲ့ဒါဘာဖြစ်လဲ။အဲ့ဒီချိန်ကအញ្ញံဆုံးနှစ်ပဲ။အခုမောင်ရင်အသက်က50လေးနှစ်ဟုတ်တယ်နော်။ဟုတ်ပါတယ်။53နှစ်အဝင်ကလေးကဘုံမီကြာနေတာ။အဲ့ဒါ58နှစ်ကြာမှဘုံမီကထွက်မယ်လွတ်မယ်။ဘုံမီကြာရင်ဘာဖြစ်မှန်းမလို့လဲဗျ။ဘုံမီဆိုတာမကောင်းတဲ့အရက်အညစ်အကြေးတင်းကြိုင်အဲ့ဒီလိုအဓိပ္ပာယ်ရတယ်။အဲ့ဒီလိုဘုံမီကြာရင်ဉာဏ်ဒီပြဒနာဆွေမျိုးပျက်စီးတတ်တယ်။ဘောဂပြဒနာစီးစိမ်ဥစ္စာပျက်စီးတတ်တယ်။ယောဂပြဒနာအနာယောဂဖိစီးနှိမ့်ဆက်လို့အသက်ဆုံးရှုံးရတတ်တယ်။ဘုံမီကအဝင်ရောအထွက်ရောပါခိုက်တတ်တယ်။အဲ့ဒီအချိန်ရောက်နေရင်အတော်အားလာနေထိုင်ဆင်ခြင်ပြီးတော့ယန္တနာ၃ပါးကိုစိတ်ကပ်ကိုယ်ခွေမှာအန္တရာယ်ဆိုးတွေကလည်းလွတ်မြောက်ရမယ်။အခုကျုပ်ဘာဖြစ်မှလဲ။လော်ဝါဖြင့်ညာဘက်လော်ဝါ။ဘာတိုက်ပုံကဘာချမ်းရဲ့ညာလက်ဝါးကိုတည်တည်ချာချာကြည့်လိုက်တယ်။အင်းအသက်လမ်းကြောင်းပေါ်မှာအမဲဆက်ခံနေတယ်။
ဲ့ဒီတော့အန်ရဲဆိုအတက်ပြီဆိုနဲ့ကြုံကိုကြုံရမယ်ဟုတ်ပါမလားမောင်ရင်အခုရောက်နေတဲ့ကာလမှာကြုံနေတာမယုံရင်ကြုတ်ကိုပြန်မလွတ်နဲ့ဒီဆက်လေးပေါ်မှာကြုတ်ဆောင်နေပြီမယ်မဟုတ်ဘူးဆိုရင်တော့ကြုတ်ရှာကိုမောင်ရင်ရဲ့ဓာတ်နဲ့ဖြတ်လိုက်ပါဟူးအဲ့ဒါဆိုအဲ့ဒီဖြစ်ရဆိုကနေလုံးမြောက်အောင်ဆရာကြီးဘလို့ကိုကြီးဆောင်ရွက်ပေးနိုင်မလဲဟောဟူဖျားပုံတော်ရှေ့မှာတတက်လွတ်၃ရက်ကတ်လို့ပြီးတော့ရဏနာ၃မကိုတနာ ਈ အာယုံပြုတ်ဘူးဆိုပါအရှိမောက်ရက်မှာမြေဦးနဲ့ပိမဟော်ပင်ဒါမှမဟုတ်ဖားကမောပင်စိုက်ပါကျုပ်ကိုယ်တိုင်စီစဉ်ပေးပါမယ်ဖျားရှင်ကိုရေတန့်သို့မဟုတ်တန်ရှင်းတဲ့တောက်တော်ရေကိုလှူရမယ်၃ရက်စိတ်ရင်မောင်ရင်အပါဝင်အဖွဲ့သားအလုံးကျုပ်စီရင်ထားတဲ့အန်ရကင်းရေကိုချိုးပြီးတော့ရေမန်းတောက်ရမယ်အဲ့ဒီလိုလုပ်လိုက်ရင်အန်ရကင်းပါလားစောင့်ကြည့်ပါကျုပ်မပြန်သေးပါဘူးဒီလိုနဲ့လူကောင်ကြီးတလောက်သိုးသွန်းရက်ဆက်ကြမ်းကြုတ်တလောက်ငှက်ကြီးတော်ပါကျန်ကသူ့မှာအန်ရဲဇိုးတွေကြားရောက်နေတယ်ဆိုလို့သိရခါတုံ့လှုပ်သွားတယ်ဒီလိုနဲ့ဖားကမိုးပင်ကိုရောက်အောင်ရှာပြီးတော့ဆက်လေဦးတည်ထားရာအရက်ကိုအနောက်ဘက်ထောက်မှာမြေဦးနဲ့စိုက်တင်ထားတယ်ဘာတိုက်ပုံကြီးကိုယ်တိုင်တက်တက်လို့ဟင်းညာတွေကိုစီရင်စီမံပြီးတော့ဆက်လေဖျားပုံတော်ရှိမှသူ့ကိုစားပြုတ်ပြီးတော့သူ့ကိုဖျားတရားတန်ခါကိုအာယုံပြုစီတယ်။တောက်စားမှုရရန်ကောင်းနေတဲ့ငှက်ကြီးတော်ဘာကျန်ကဆင့်ကိုအောင်းအင်းပြီးလှုပ်နေတယ်။အရက်တောက်ချင်ရောက်တဲ့အခါသွေးတွေကျလာပြီးတော့အရက်ပလင်းကိုမကြမကြထုတ်ကြည့်တယ်။ဘာတိုက်ပုံကအရက်တောက်ရင်စီးပေါက်ပြီးပျက်စီးလိမ့်မယ်လို့ပြောတဲ့အခါတရေကိုအာသာပြေမြုပ်ချနေရတယ်။ခင်းချိုလဲစေဝါအရှင်ကြောင့်ကျမ်းမာစာပြုလာပြီ။ဘာတိုက်ပုံကိုဝိုင်းဝန်းကိုညီတယ်။ငှက်ကြီးတော်ဘာကျန်ပါဝင်ဆက်လေပေါ်မှာရှိတဲ့လူစု၃ဦးကိုပြမုန်းရှင်ရဲ့လက်ရောညီထွေဆက်ဆန်တာကြောင့်ဘာချမ်းကလည်းဘဲရင်ရရအစွမ်းပြပြီးရုံကြည်ပြီးဘာတိုက်ပုံကိုကျေးဇူးတွေတင်နေတယ်။ခင်းချိုကလည်းညီမလေးညီမလေးနဲ့ပြောဆိုပြီးတော့ဘာစားချင်လဲမကြခဏမင်းမြန်ပြီးသဘောကောင်းနေတယ်။တနေ့တော့သူတို့ဆက်လေနေကိုလှေလေးစီးဆိုက်ကပ်လာတယ်။ရှေ့ပေါ်မှာလူတအူးကိုမျက်နှာမှာအဖွဲအုပ်ထားတယ်။ဘသူလဲဟိတ်အောင်မောင်းအကျွေးဆက်မဲ့လူတွေရောက်လာပါပြီဆရာချမ်း။ဩအေးအေးခဏလေးအဲ့နောက်ဘားတိုက်ပုံနဲ့ခင်ချိုအေးတို့ကိုဆက်လေအောက်တဲ့အခန်းတစ်ခုမှာခဏလေးပါလို့ပြောပြီးတော့ထည့်သွင်းပြီးတော့ခတ်ထားတယ်။ဒါကြောင့်သူတို့ဆက်လေပေါ်မှာဘားတွေလောက်ကင်နေကြတယ်ဆိုတာကိုသူတို့နှစ်ဦးဘာမှမသိရဘူး။ဒါပေမဲ့လည်းဘားတိုက်ပုံကမင်းမချော်လေးခင်ချိုအေးနဲ့နှစ်ဦးတည်းအတူမျက်နှာချင်းဆိုင်တွေ့ရလို့လွန်စွာမှဝမ်းမြောက်လာတယ်။အဲ့နောက်ကြောက်လန့်ဆိုးရွားနေတဲ့ခင်ချိုအေးရဲ့နားကိုကပ်ပြီးတော့တစုံတစ်ခုကိုခတ်တိုးတိုးပြောလိုက်တဲ့အခါခင်ချိုအေးကလည်းဝမ်းသာလုံလုံမျက်ရည်တွေစီးကြပြီးဘားတိုက်ပုံရဲ့လက်ကိုအာကိုကြီးစွာဆုပ်ခိုင်းထားတယ်။ပြီးတော့ခင်ချိုရဲ့လက်ထဲကိုလွန်စွာမှတင်ခဲ့တဲ့အထုပ်သေးသေးလေးတစ်ထုပ်ကိုပိတ်အပ်ပြီးတော့လုံလုံချုံချုံဖွက်ထားဖို့ပြောလိုက်တယ်။မိနစ်20လောက်ကြာတော့မှအခန်းတကားကိုလာဖွင့်ပေးပြီးတော့သူတို့နှစ်ဦးအပြင်ကိုထွက်လိုက်ကြတယ်။ပဝန်းကျင်ကိုအကဲခတ်လိုက်တော့စောစောကမျက်နှာကိုအဝတ်စည်းလာတဲ့သူရောလှေသမားပါမရှိတော့ဘူး။ကန်ဆက်ရှိရာကိုလှမ်းကြည့်လိုက်တဲ့အခါလေလှော်သွားနေလူနှုတ်ကိုခက်ဝါဝါမြင်လိုက်ရတယ်။နှစ်ရက်သုံးရက်တွင်သူတို့အားလုံးဆရာအရင်တပြည့်နဲ့မိသားစုတွေလိုဖြစ်လာတယ်။ရရဲ့မမောလည်းပြောကြဆိုကြလာတယ်။ခင်ချိုအေးကလည်းနေ့စဉ်ကိုချင်းမြိုင်တို့ဝယ်လာပေးတဲ့တတ်တက်လို့ဟင်းလျာတွေကိုအရသာရှိအောင်ချက်ပြုတ်ပြီးတော့ငှက်ကြီးတော်ပါချမ်းရဲ့ရေအတွက်အများစားဖို့ပါ။ချက်ပြုတ်ကျွေးမွေးတယ်။ညီမလေးမင်းဒီမှာအမြဲတမ်းနေနိုင်ကောင်းပါပဲကွယ်။ပါချမ်းကရင်နှီးတောင်းရင်တဲ့စကားဆိုတော့ခင်ချိုအေးကရှက်ပြီးခေါင်းငုံနေတယ်။နေနိုင်ရင်နေလိုက်ပါသမီးရေ။အိုးအဘကလည်းဘာတိုက်ပုံကလည်းဘာချမ်းဘက်ကဝင်ပြီးတော့ပြောပြလိုက်တယ်။အားလုံးကတော့သဘောကျပြီးရဲနေကြတယ်။ချက်တက်ပြုတ်တဲ့လက်ရကမိုက်တယ်ကွာ။လူကကောဆရာဘာချမ်းရဲ့ဟာချောမချောလှမလှကွာ။ငါတို့ဆရာကတော့ခင်ချိုအေးရေညီးကိုဆွဲနေပြီဟေ။ငါတို့ဆရာလူပြိုကြီးကိုလည်းငါညာတနာပါနှမလေးရာခင်ချိုအေးကတော့လူချမ်းယောက်ျားကြီးတွေချာမှာရှက်ပြီးတော့ခေါင်းငုံနေတယ်အဘကလည်းရဲတယ်အားလုံးရဲ့ရဲတန်တွေကပင်လယ်ပြင်ဆက်လေပေါ်မှာလှိုင်းထနေတယ်ဒီလိုနဲ့ပဲငှက်ကြီးတော်ဘာချမ်းအတွက်၃ရက်မြောက်ဂျိုပြေနံပြေအန်ရကင်းရဲတွေဟာရက်စိတ်သွားပြီရက်စိတ်တာနဲ့ငှက်ကြီးတော်ဘာချမ်းနဲ့အဖွဲ့ဝင်၃ဦးတို့ကအရက်ပလင်းကိုဖွင့်တယ်သူတို့ဝယ်လာတဲ့ငါးကြော်တွေနဲ့မိကြတယ်အရင်ညနေကဆက်လေပေါ်မှာသူတို့လေဦးရဲ့မိုးရစ်တောက်စားပြီးတော့အော်ဟစ်ကခုံတန်တွေကစုံညမ်းနေတယ်အကိုကြီးပါကြံ
အလိုညီမလေးပါလားပြောဘာကိစ္စသမဲဟင်အသင့်ပြင်ပြပါပြီရှင်အော်အေးအေးဒီနေ့ညနေတော့စားဝင်အိပ်ပြော်ပဲဟေးကဲတပည့်တို့ဆရာရဲ့မင်္ဂလာဦးညအချို့ကိုသဘောထားပြီးတော့ဝါကြစို့ဟေးဖြည်းဖြည်းနော်ဆရာကျန်သိပါတယ်ကွာမင်းတို့ကလည်းဟာဟာလမ်းပြေးသွားမှာဆိုလို့ပါဗျာသူတို့အားလုံးကခင်ချိုအေးရဲ့မျက်နှာကိုစိုက်ကြည့်ပြီးတော့မကြောက်ဝံ့မနာတာစကားတွေပြောရကခင်ချိုအေးတယောက်စက်သိန်းတွေဖျံဖျံထလာခဲ့ရတယ်ထမင်းဝိုင်းကိုရောက်တဲ့အခါသူတို့အရက်လေးတက်မြတ်မြတ်နဲ့အားရပါရစားကြတယ်ချင်းဟင်းကိုတောက်တယ်အတုတ်ကိုစားတယ်ဘာတိုက်ပုံကတော့ထမင်းပြူကိုစားနဲ့ဖြိုးပြီးတော့စားနေတယ်စားလို့တောက်လို့ဝါကြတဲ့အခါသူတို့ဆက်လက်အိတ်ခမ်းတွေကိုတမ်းပြီးဝင်ကြတယ်ချင်းမြိုင်တူတဲ့ခါးကြမှာတက်တက်ထိုးပြီးတော့ထိုင်ဆောင်နေတယ်မကြခင်မှာပဲအိတ်စင်ပေါ်ကနေဟောက်တန်တွေကြာရတယ်အဆောင်လို့သူချင်းမြန်ကလည်းတဝဝတိုင်းနဲ့မကြခင်မှာပဲလက်ရန်တစ်ဖေးမှာခွေပြီးတော့အိပ်ပြောသွားတယ်ဒီမှာပဲခင်ချိုအေးကဘားတိုက်ပုံလေးကိုကတ်ပြီးတော့တိုးတိုးလေးပြောလိုက်တယ်ဘားတိုက်ပုံကနေရာကနေထားပြီးအိတ်စင်ပေါ်မှာပိုဆိုပတ်ဆက်အိတ်နေကြတယ်လို့လည်းအဆောင်ချင်းမြန်တို့လေးကိုကတ်ပြီးတော့စူးစမ်းကြည့်လိုက်တယ်ဘားတိုက်ပုံကဆက်လေးကိုနှုတ်လိုက်တယ်ဆက်လေးကအော်မီတန်တစ်ချက်ပြပြီးတော့ပင်လေမြဝသုံးမဆိုင်ရာကိုဥကောင်းကိုလှည့်လိုက်တယ်ပြီးတော့ဘားတိုက်ပုံကဆက်ကင်ပြီးကိုထင်းနေတဲ့ဆက်ရှင်ကိုမြှင့်လိုက်တယ်ဆွန်ရဲလို့အမည်ရှိတဲ့စိတ်နီတုတ်ဆက်လေးကပင်လေရေပြင်ကိုဥချုံနဲ့ခွဲပြီးတော့လူရွေ့လင်းရွေ့မြစ်သုံးဆိုင်ကိုကြော်ပြီးတော့တိလဝါခန္ဓာရှိရာကိုမောင်းချလာတယ်အဲ့ဒီမှာပဲကင်းလက်ရဲမော်တော်ကြီးနဲ့သူတို့ခေါင်းရင်းဆိုင်ပြီးဆုံရတယ်မော်တော်ကကင်းလန်ကလေးနဲ့ဖြည့်ဖြည့်ခါနေတယ်ဘာတဘုံဆက်လေရဲ့ဟုံးကိုတန်ရှည်ဆွဲပြီးနှိမ့်လိုက်တာနဲ့ကင်းလက်လီမော်တော်ရင်ကရဲသားတွေကလက်နဲ့တွေအသင်းပြင်ပြီးတော့စုံရဲဆက်လေနီကိုချင်းကတ်လာတယ်။ဘာတိုက်ဘုံကလည်းဆက်လေအရှင်ကိုရှော့ချလိုက်တယ်။ခင်ချိုအေးကတော့စတင်းကန်းကိုချိန်ပြီးရက်နေတယ်။ဘာကိစ္စရှိလို့လဲ။တဘွန်းနဲ့ရဲအုပ်ကအော်လန်နဲ့မေးလိုက်တယ်။ဆက်လေပေါ်မှာအဖိုးတန်ရဲနာတွေပါလာလို့ဗျတက်ခဲကြပါ။ဟေးဒီလိုနဲ့ရဲအုပ်နဲ့ရဲသားတွေဆက်လေပေါ်ကိုချင်းကပ်ပြီးတက်လာကြတယ်ပြီးတော့တက်နှက်တွေကိုအသင့်ပြင်လာကြတယ်စနေကိုင်းကင်ထားတဲ့ချောမောလှပတဲ့ခင်အေးချိုကိုမြင်တဲ့အခါအားလုံးလက်နှက်တွေနဲ့ထိုးချင်လိုက်တယ်ခင်အေးချိုဘာလို့ရမလဲမသိဘူးတမီလက်နှက်ကိုအပ်လိုက်အဘရစကားဆုံးတာနဲ့ခင်အေးချိုလက်ထဲကစတင်းကိုင်းတက်နှက်ကိုရဲအုပ်လက်ကိုရိုးရိုးတိတ်တိတ်အပ်လိုက်တယ်အဘဘမားလဲအဖိုးတန်ရတနာဆိုတာဟိုအခန်းထဲမှာရှိနေတယ်ကြည့်အောင်ခမမောင်ခိုကြောက်တယ်နေမှာပဲဗျဒီလိုနဲ့ဘားတိုက်ပုံကအခန်းတကားတောက်ကိုဖွင့်ပေးလိုက်ရရေအောင်တဲ့ဖွဲကအထဲကိုလက်နှိုက်တံမင်းနဲ့ထိုးကြည့်လိုက်တယ်ဟာသူတို့မြင်လိုက်ရတာကအဖိုးတန်ကြောက်စိမ်းဗရန်များတွေမဟုတ်ပဲနဲ့ပုံပြက်ပန်းပြက်လူလေးကိုခြေရောလက်ပါကျိုးနဲ့တော့ပြီးမင်းမျောနေတယ်မြင်ကွယ်အဘဒါဘသူတွေလဲဗျအဲ့ဒါမောင်ရင်တို့တက်ဖွဲကနေအလိုရှိနေတဲ့ဟန်တာတွေရှေ့ချမ်းကနာမည်ကြီးလူစိုးတမျမတိုင်းကောင်လူတက်တမငှက်ကြီးတော်ပါချမ်းနဲ့အဖွဲ့ဝင်ချစ်မြိုင်အောင်မောင်းငှက်ကြားနဲ့ဘာတူဗျာဒါအဖားကိုယ်တိုင်ဖမ်းလာတာလားဟုတ်တယ်လေဒီမင်းကလေးကောဒီမင်းကလေးနာမည်ကခင်ရေးချိုတဲ့တုံးမလာရွာကဥချိန်တည်းရဲ့တမီးပဲအင်ကိုတမျတိုက်ပြီးတော့လူကိုတစားကန်ငွေတောင်းခဲ့တာလေအခုအဖားတို့သူတို့ကိုဘယ်လိုဖမ်းခဲ့တာလဲဗျာအဘကနယ်လှည့်ဘိန်းတော့ဆေးเสียပါတနေ့တော့ဒီကလေးမမိဘတွေအိမ်ရောက်ပြီးတော့အကျိုးကြောင့်တည်ရရောအကြောင်းဖြစ်ချင်တော့ငှက်ကြီးတော်ဘာကြံရဲ့ပင်လယ်ပြင်ပေါ်လှေပေါ်ကိုရောက်ပြီးဖမ်းခံနိုင်ရတဲ့ဒီကလေးမကိုဆေးကိုရင်နဲ့ဇာလန်းဆောင်တည်ရတာနဲ့ဘေးရင်ရေရာနဲ့ယုံအောင်ဆက်သွင်းပြီးတော့သူတို့စားမယ့်အစားစာတွေကိုအပြင်းစားအိတ်ဆေးခတ်ထည့်လိုက်တာကဲသူတို့ကိုနှိုးကြကွယ်ပြီးရင်ငါသမီးကိုစိတ်ပူနေတဲ့သူ့မိဘတွေရှိရာကိုအမြန်အပ်ပေးပါဒီမှာပဲရဲအုပ်နဲ့ရဲတပ်ဖွဲ့တွေကလည်းတတိလိမိတ်မျောနေကြတဲ့ငှက်ကြီးတော်ဗာကျန်တဲ့အဖွဲ့ဝင်တွေကိုကန်ကြောက်လှုံ့နှိုးကြပြီမလဲကာလနဂါးတွေအိမ်မောကြပြီလို့ပဲမနှုတ်နိုင်ကြဘူးရင်းနဲ့လောင်းချကွာဒီမှာပဲရဲချက်ကြီးကရေပုံးနဲ့သူတို့မျက်နှာတွေပေါ်ကိုလောင်းချလိုက်တော့မှငဲသားငါးဦးကအီးအဲနဲ့လှုံ့နှိုးကြကြတယ်လူချင်းမင်းတို့နိုးပြီလားဗျအင်းဟင်ဟာငါကြီးတော်ပါကျန်တဲ့ဖွဲ့မြင်လိုက်ရတဲ့မြင်ကညာမျက်လုံးတွေပြူးကျက်ကုန်တယ်။ကြည်စမ်းသူတို့ရှင်မှာရဲယူနီဖောင်းတွေဝတ်ပြီးတော့ချောင်းလုံးမျိုးစတဲကန်းတွေ
ဆိုင်ဖက်လေးနဲ့ချိန်လို့တုတ်တုတ်ပဲရောက်နေရတယ်မင်းတို့နဲ့တိမ်သွားမဲ့တကာဝါကိုရောက်နေတာဘာဒါဒါဘာသူလက်ချက်လဲဒီမှာလူရုံမှာပါချမ်းဟင်ခင်းချိုကထမိန်တုတ်တုတ်ဝှက်ပြီးငှက်ကြီးတော်ပါချမ်းရဲ့ရှိမှာခါထောက်ပြီးရဲဝန်းစာရလိုက်တယ်နင်တို့ကိုရဲလက်အပ်တာငါနဲ့ဘာတိုက်ပုံရဲ့လက်ချက်ပဲဟေးဟာဒုက္ခပဲဘာချမ်းကသူတို့ကိုကြည့်ပြီးအာရပါရရန်နေတဲ့ဘားတိုက်ပုံကိုကြည့်ပြီးတော့လွန်စွာအံ့ဩသွားတယ်။ဘဲနဲ့လေငှက်ကြီးတောင်ဘာချမ်းရဲ့ငါရဲ့ဘဲရင်ဟောချက်နဲ့ရေရရကောင်းရဲ့လား။မှန်ရဲ့လားကွာ။ဟေးခင်ခမရခမရအကြံပတ်ဆက်တာပဲ။ဟာဟာငါကအကြံမပတ်ဆက်ပါဘူးကွာ။မင်းတို့တွေလို့ရိုင်းစိုင်းရုပ်မှတစ်ဆာမဲ့လို့ငွေနဲ့လာရတော့ငွေကိုယူပြီးတော့လူကိုပြန်မလှုပ်ဘူး။ညာတွင်ညင်ချီတော့တင်ဖို့ကြံစီတယ်။မင်းလိုတွေ့ရလူကိုတော်ကောက်လူရုံမှာတခိုးဓမြမျိုးကအေးချမ်းတာရတဲ့လူလောကဝင်ကျင်တာမထိုက်တန်ဘူးပါချံဒါကြောင့်ငါတက်တက်စေးပညာဘေးရင်ပညာကိုတမျိုးတဖုံအသုံးချပြီးတော့လူလောကကောင်းကျိုးအတွက်တာဝန်သိလူတဦးနေနဲ့ဝင်ရောက်ဖြည့်ရှင်းပေးရတာပဲငါတို့ကဓမ္မပဲကြိုက်တယ်မင်းတို့နဲ့ငါတို့ကဗရာတလန်တန်တလန်ပဲကဲငှက်ကြီးတောင်ပါချံမင်းကလူတော်တော်များများကိုငှက်ကြီးတောင်ဓာနဲ့ခေါင်းဖြတ်တက်ခဲ့တယ်အေးမင်းလည်းပင်ပေါ့ကိုကျိုးကွန်းရောက်တဲ့အချိန်မှာမင်းတန်ဝင်ကရပြီးတော့ဟောဟာကူကောင်းပါစေကွာဒါမှမဟုတ်ရင်လည်းဓာတ်နဲ့ကျုံနဲ့လဲပြီးတော့တေချင်းရရတာကိုကိုချင်းသာစားကြည့်ပြီဆိုကွာဘာချမ်းကြီးငါတော့သွားပြီကွာဒီမှာတည်းကျွန်တော်တင်ဆက်ပေးခဲ့တယ်ငှက်ကြီးတောင်ဘာချမ်းဆိုတဲ့ဇာတ်လမ်းလေးဒီမှာတင်ပြီးဆုံးပါပြီခင်ဗျာနားထောင်သူမိတ်ဆွေများလည်းကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ